Brothers girl me to do me my call it do na mle Don't want to ni le le no so do ba nga mi ta zu wa ye atwa nga ni ကိုကလေအဲ့လွန်ခဲ့တဲ့2019ပေါ့နော်ဆိုတော့အကိုတို့ဖြစ်ခဲ့တာ2019ဆန်2019ဆောက်ဆိုရင်2019တော့4နှစ်ရှိသွားခဲ့ပြီဆိုတော့အဲ့4နှစ်မှာအကိုဖီလင်ကြီးအခုချိန်ထိတပုံစံနဲ့ဖြစ်နေတော့မယ်အာအကိုတို့ဇွန်နဲ့ဝင်းအတွက်ကိုအကိုအဲ့တော့အကိုကလည်းအမေချစ်သားဖြစ်လို့လာမနေဘူးအဲ့ဒီသူတို့အမေငိုတယ်ဆိုတဲ့အချိန်မှာသူတို့အမေညှောက်ငိုတယ်သူတို့ကိုလည်းကြည့်တဲ့အချိန်မှာအကိုကကိုယ့်ရဲ့မြန်မာနိုင်ငံသူနိုင်ငံသားဖြစ်နေတော့စိတ်ထဲမှာနိုင်ငံခြားကိုရောက်ရင်ကိုတော့တော့အလေပတ်လို့ရတော့ခါလေးဟိုအဆင်မပြေတဲ့အရာလေးရှိတယ်စိတ်ထဲမှာတင်ငယ်ရာလေးရှိတယ်အားငယ်ရာလေးရှိတယ်ဆိုတော့သူတို့ညီဆိုရင်အလုတ်သွားလို့ရရနေမှာဒီလိုမျိုးအမှုကြီးရင်ဆိုင်နေရတာပြီးတော့တတ်မဲ့ကြီးပေါ့နော်တေပင်ကြီးဖြစ်နေတော့အကိုကတကယ်အဲ့တော့တော်တော်စိတ်မကောင်းဖြစ်ပြီးတော့အကိုရဲ့တေးရေးဆရာတယောက်ရှိတယ်အကိုတို့အဲ့တေးရေးဆရာအကိုတို့အိမ်ပြေးပါပဲနေတာအဲ့တော့ဆိုတော့သူ့ကိုပြောလိုက်တယ်အကိုဒီလိုလိုလိုချင်တယ်ဆိုသူကလည်းတရိုက်ဆန်ဆိုင်မဲ့သူရေးလာရပေါ့နော်ဆိုတော့သူရေးလာတာနဲ့အကိုကလည်းပဲအတချင်းကိုစိုးမယ်ဆိုချင်း record လုပ်ပြီးတော့စိုးပြစ်ခဲ့တယ်ပေါ့ဆိုတော့အဲ့တော့ကတော့တေမင်းကြရနေရဖြစ်တဲ့အတွက်ကြောင့်အကိုကပြန်မလာနိုင်တော့ဘူးပေါ့နော်ဆိုပြီးတော့စိုးခဲ့တယ်အကိုကတော့အဲ့ဒီသူကတော့တောင်းနေရပဲလွတ်ပါလေပေါ့နော်အခုကတော့တေမင်းမဟုတ်တော့ဘဲနဲ့အာတက်တက်ကြွန်းပြောင်းသွားတယ်ဆိုတော့ဝမ်းသာပါတယ်ဘယ်လိုလဲမတည်တာနဲ့လည်းဝမ်းသာနေပြီဒါပေမဲ့ထပ်ပြီးတော့အာအပီးပိုင်လွတ်ပါစေလို့လည်းဆုတောင်းနေပါတယ်အခုမိသားစုဝင်တယောက်လိုခံစားရတယ်ဘာလို့လဲဆိုတော့အခုတို့ကမြန်မာနိုင်ငံသားတွေဖြစ်တယ်မြန်မာသူနိုင်မြန်မာသူမြန်မာသားတွေဖြစ်တယ်ဆိုတော့အာမြန်မာနိုင်ငံသားတွေမြန်မာနိုင်ငံသူတွေအကုန်လုံးကအခုတို့ရဲ့မိသားစုလိုပဲဘာကိုခံယူလဲဆိုတော့အခုရဲ့အခုတယောက်အခုညီလေးတယောက်အဲ့လိုမျိုးလိုပဲအခုစိတ်ထဲမှာခံစားရတော့အဲ့အချိန်တော့ပိုခံစားရတယ်လားဘာလို့လဲမသိဘူးအဲ့ဒီတင်းကြတဲ့အချိန်မှာအကိုကလေပိုခံစားရတယ်တော်တော်အာဒီသူတို့အတင်းမင်းကြရဆိုတော့ဒီကိုယ့်ရဲ့နိုင်ငံဘက်ကနေဘာတွေကူညီပေးနိုင်မလဲပေါ့နော်အကိုလေ့လာတယ်ဆိုတော့အာကူညီခဲ့တဲ့အရာတွေတော့ရှိတယ်အာတင်ခဲ့စာတင်ခဲ့ရမယ်လေသူတို့ဖြုတ်ချခံရတယ်ပေါ့နော်ဆိုတော့အာစိတ်တော့မကောင်းဘူးဒါပေမဲ့ထပ်ပြီးတော့ဟိုစူးစမ်းကြည့်စီခြင်းတွေအကိုကတော့ဝန်ထဲစကားပြောဆိုရင်တော့အကိုမပြောတတ်ဘူးဘာလို့လဲဆိုတော့အကိုခံစားရတယ်ဆိုတာတဲ့သူတို့မိသားစုဝင်တွေအစတရာပို့ပြီးခံစားကြရမှာဆိုတော့အကိုနှစ်သိမ့်အောင်လောက်နေလဲသူတို့အဆင်ပြေမှာမဟုတ်ဒါပေမဲ့အရာတိုင်းကဟိုဘယ်လိုပြောရမလဲကိုယ့်ရဲ့ဘဝမှာဘယ်အချိန်မှာဘာဖြစ်ရမလဲဆိုတော့ကံစားတာကတော့ပါပြီးသားဖြစ်တဲ့အတွက်ဟိုဘယ်လိုပြောရမလဲကိုယ့်စိတ်ကိုဖြေဖို့တော့လိုတာပေါ့နော်ဆိုတော့အကောင်းဆုံးစူးစမ်းမယ်မရတဲ့အဆုံးမှာအာဘယ်လိုမျိုးအကောင်းဆုံးဖြစ်မလဲဆိုတာပဲစဉ်းစားမှာပေါ့သူတို့အခုလိုမျိုးဟိုတိမ်မိတ်မဟုတ်တဲ့အတွက်ကြောင့်သူတို့မှဒီထောင်ထဲမှာပဲသူတို့ဟိုဘာသာရေးနဲ့ပတ်သက်တဲ့အရာတွေသူတို့လုံရင်းနဲ့ဟိုကျန်စီရင်းနဲ့သူတို့နောက်ဘဝမှာဒါမျိုးတွေမကောင်းမှုတွေမဖြစ်အောင်ပြင်ဆင်ရမယ်လို့ကိုကတော့ထင်တယ်။အကိုကလည်းအဲ့လိုလေးပဲအကြံပေးချင်ပါတယ်။အကိုအနေနဲ့ဗာပြောချင်လဲဆိုရင်တော့အကုန်လုံး fighting လို့ပြောမယ်။ဘာလို့လဲဆိုတော့အရာတိုင်းကောင်းမှုဖြစ်လာတာ။အကိုရဲ့ profile မှာကိုတင်ပြီးသားအရာတိုင်းကောင်းမှုဖြစ်လာတာ။အကိုကတစ်ခါတလေကျရင်ပွဲတစ်ခုပြတ်သွားရင်အကိုအရင်စိတ်ညစ်တာပေါ့နော်။ပြောပြီးသားပွဲတွေပါပြတ်သွားရင်အကိုစိတ်ညစ်တယ်။ဒါအကိုနဲ့နမူနာပြတယ်။ဒါပေမဲ့နောက်ထပ်အဲ့ဒီရံမှာပဲတနေ့တည်းမှာနှစ်ပွဲပြတ်လာတယ်။ဈေးကလည်းသူထက်များတယ်ဆိုတော့အဲ့လိုမျိုးလေးပြန်ပြန်ကြုံလာတဲ့အချိန်မှာအကိုကစဉ်းစားတယ်အော်အရာတိုင်းကောင်းမှုဖြစ်လာတယ်ဆိုတော့အခုလိုဖြစ်နေတဲ့ကာလမှာလည်းစိတ်မညစ်ပါနဲ့ဒီချိန်မှာဒါကအကိုတို့ဘဝမှာအကိုတို့တက်တန်းမှာဒါမြန်မာနိုင်ငံမှာဒါပထမဆုံးဖြစ်တာဖြစ်တဲ့အတွက်ကြောင့်အကိုတို့အသက်တွေကြီးသွားလို့အကိုတို့သားသမီးတွေရလာတဲ့အခါကျရင်ဒါကြီးကိုအမတ်တရားအနေနဲ့ပြန်ပြောပြရမှာအကိုတို့ဆိုတော့အကိုတို့တမိုင်းကြောင့်မှာအမတ်တရားကြီးတခုတော့ဖြစ်ခဲ့တယ်ဒါပေမဲ့ဒီအချိန်မှာဒီလောက်အကိုတို့မြန်မာနိုင်ငံတောက်ခံနိုင်တယ်ဒါဘယ်လိုပဲဖြစ်အကုန်ကဘာနဲ့ရှင်တော့ကောနံပါတ်20နေရာမှာအကိုတို့ရက်တည်နိုင်တယ်လေဆိုတော့ဒါကောင်းကောင်းသေးတယ်လို့ပြောရမယ်ဆိုတော့ထပ်ပြီးတော့လည်းပဲကောင်းတဲ့အရာတွေပဲဖြစ်ပါသေးတယ်ဆူတောင်းပေးတယ်စိတ်တက်မကြနဲ့ပြီးတော့နိုင်ငံခြားမှာရောက်နေတဲ့သူတွေလည်းအာခဏလေးသီးခံပြီးတော့စူးစမ်းပေးပါအောင်ပေးပါနော်ကြိုးပြရတာပေါ့အကိုတွေမဟုတ်ဘူးအကိုတို့အလူပညာရှင်တွေအကုန်လုံးခံစားရတယ်အကိုတို့ဆိုရင်ပွဲတွေလက်ခံပြီးသားအကိုတို့မြေကြီးနားတွေရောအများကြီးပဲဆိုတော့တောကန်ဒီတည့်ရက်နေ့ရလို့ကြာမှာကောင်းတောင်းလော်ဒေါင်းချလိုက်တာဆိုတော့အဲ့ဒီမှာအကိုတို့တွေပွဲတွေကုန်ပြတ်သွားတယ်ဆိုတော့အဲ့ဒီဥစ္စာကအာအကူအားနာတာပါလုံလန်းရှင်တို့ကိုကစီရန်လေးတွေယူထားဖြစ်တဲ့အတွက်သူတို့တွေရဲ့ပွဲလေးနောက်ဆုတ်သွားတော့သူတို့လည်းစီးပွားရေးအဆင်မပြေဘူးပြီးတော့အကူတို့ကျလည်းပြိတိုက်နဲ့တွေ့ကန်ဒီမှာမတွေ့ရဘူးဆိုတော့စိတ်မကောင်းဘူးအဲ့တော့အကုန်လုံးအတွက်ဒီကိုဗစ်ကြီးကတော်တော်အခက်ခဲဖြစ်တယ်အဲ့တော့မြန်မြန်ကြော်လွှားနိုင်ပါစေဆူတောင်းပေးတယ်ပြီးတော့လည်းအခက်ခဲရတော့ကိုယ်လည်းတော့ဖြစ်တယ်အကူဆိုခုအရင်ကနေပြန်လက်ဖြန့်တောင်းရတယ်ဘွာရောက်နေဆိုတော့ဒါအကုန်လုံးလည်းအခက်ခဲနေမယ်ထင်ပါတယ်ဒါပေမဲ့မကြခင်ကြော်ဖြတ်တော့မှာဒါပေမဲ့ဟိုမကြခင်ကြော်ဖြတ်တော့မှာဆိုပေမဲ့အခုအကုန်လုံးကတခါရင် max app ဖို့တော့မေ့နေကြပြီ lazy ကိုမေ့နေကြပြီမမေ့ပါနဲ့အခုအတက် line ပေါ့နော်တက် weight ဆိုပြီးတော့ covid ကပြန်လာလို့ရှိတယ်သူများနိုင်ငံတွေမှာတော်တော်ခံနေရပြီဆိုတော့ကိုယ့်နိုင်ငံမှာအခုလိုပြန်လာတဲ့အချိန်မှာအခုလိုလေးပဲဆက်ပြီးတောက်ခံနိုင်ဖို့အတွက်ဆက်ပြီးဒီတိုင်းလေးပဲလိုက်နာပေးပါလို့ဟုတ် covid အလုံးကတော့အခုလို covid ကာလမှာလည်းအခုလိုတက်နိုင်တဲ့နီးလေးနဲ့ပေါ့နော်အခုလိုအခုဆိုရင်အခုအကြံပေးချင်တာအဲ့လိုပေါ့ online ကနေပြီးတော့ကိုတို့ဈေးတွေရောင်းလာပြီဆရာဒါလူချင်းမတွေ့ရဘူးတော်တော်တောင်းတယ်ဆိုတော့အဲပစ္စည်းထုတ်တဲ့အချိန်မျိုးပေါ့ကိုယ်စီလာတဲ့အချိန်မှာဈေးလေးဖြန်းယူတာလို့လက်ဈေးမှယူတာအထုပ်တွေဖဲလိုက်တာဒါမျိုးတွေလုပ်ဖို့တော့လိုအပ်တယ်ဒါပေမဲ့ covid အလွန်မဟုတ်ဘူး covid ကာလမှာကိုတို့စူးစမ်းရမှာ
ติล่ะจาสิยัดดีแนวอ่ะโควิดกาลมาโกเว้ยอกุส่วนออนไลน์อ่ะนี่ซื้อยောင်းน่ะမျိုးတွေပြီးလို့ရှိရင်နောက်ထပ်အခုလိုไลฟ์လည်းยောင်းน่ะမျိုးတွေဆိုတော့အကူကအဲ့အမျိုးအားပေးတယ်ဘာဖြစ်လဲဆိုတော့ဒါကကိုဗစ်မာမာသူတို့စီးပွားရေးတွေမပြတ်ဘူးပြတ်သွားအောင်ဆက်လုပ်နေရဆိုတော့အဲ့လိုမျိုးတွေဆက်ပြီးတော့ try မှာပြီးတော့ဘယ်လိုနည်းနဲ့သွားအောင်မလဲဆိုတော့အကြံရပေါ့အရင်တော့ဈေးဆိုင်ကုန်စုံ
2020 မှာနောက်ထပ်အခု try ရဲ့အရာတစ်ခုရှိတယ်အဲ့ဒါထွက်လာလို့ရှိရင်လည်းအားလုံးပြောပြပါမယ်သိရပါမယ်အခုကတော့အခုတို့စူးစမ်းနေတော့ကိုဗစ်ကာလလည်းဖြစ်တော့အကောင့်ထဲပေါ်ဖို့တော့ကိုစူးစမ်းနေတော့ဖြစ်နေတဲ့အတွက်ခဏလေးစောင့်ပေးပါဟုတ်